ဆက်အာနာတိမ်မှုအလွန်မြန်မာနိုင်ငံမှာလက်နက်ကင်ပြိပခါတိုက်ပွဲတွေ 8,100 ကျော်ဖြစ်ပွားခဲ့ပါတယ်။အဲ့ဒီထဲကတိုက်ပွဲ330ကျော်ကပြီးခဲ့တဲ့နှစ်နိုဝင်ဘာလကနေအခုနှစ်ဇန်နဝါရီ20အတွင်းမှာဖြစ်ပွားခဲ့တာပါ။အဲ့ဒီထဲက68ရာခိုင်နှုန်းကျော်ကစစ်ကောင်စီနဲ့ဒေသခံကာကွယ်တပ်ဖွဲ့တွေအကြားမှာဖြစ်ပွားခဲ့တာပါ။အနာသိမ်းမှုအလွန်တနိုင်ငံလုံးမှာလေကြောင်းကနေတိုက်ခိုက်ခံရတာအကျဉ်း900ကျော်ရှိခဲ့ပါတယ်။ပြီးခဲ့တဲ့2လခွဲအတွင်းမှာပဲလေကြောင်းတိုက်ခိုက်ခံရတာတွေအကျဉ်း190ကျော်ဖြစ်ပွားခဲ့ပါတယ်။ဒါဟာအနာသိမ်းမှုအလွန်လေကြောင်းကနေတိုက်ခိုက်တာအားလုံးရဲ့24ရာခိုင်နှုန်းအထိရှိခဲ့တာပါ။နှစ်တာကာလအတွင်းနိုင်ငံတော်ဝန်ကပြည်내နဲ့တိုင်းအားလုံးမှာလက်နက်ကင်ပြိပခတ်တိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။လက်နက်ကင်ပြိပခတ်တိုက်ပွဲတွေအများဆုံးဖြစ်ခဲ့တာကတော့ကရင်ပြည်နယ်မှာပါ။တိုက်ပွဲအားလုံးရဲ့54ရာခိုင်နှုန်းကျော်ဟာကရင်ပြည်နယ်ထဲမှာဖြစ်ခဲ့တာပါ။စကိုင်းတိုင်းမှာတော့တိုက်ပွဲပေါင်း1000ကျော်ဖြစ်ပြီးဒုတိယအများဆုံးဖြစ်ပါတယ်။နှစ်တာအတွင်းမှာချင်းပြည်နယ်၊ကယားပြည်နယ်နဲ့စကိုင်းတိုင်းတွေကမြို့နယ်အလုံးမိဘမှာလက်နက်ကင်တိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။နိုင်ငံတော်ဝန်ကမြို့နယ်ပေါင်း193ခုထက်မနည်းမှာလက်နက်ကင်ပြိပခတ်တိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။ချင်းပြည်နယ်ကမြို့နယ်တိုင်းမှာတိုက်ပွဲတွေဖြစ်ပွားခဲ့ပြီးမင်းတပ်မြို့နယ်မှာအများဆုံးဖြစ်ခဲ့ပါတယ်။ကယားပြည်နယ်မှာတော့မဲဆက်မြို့နယ်ကလွဲလို့ကြံမြို့နယ်တွေမှာတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။စကိုင်းတိုင်းမှာလည်းမြို့နယ်ပေါင်း38ခုရှိတဲ့အထက်မှာ34ခုမှာတိုက်ပွဲတွေဖြစ်ပွားနေပါတယ်။